မင်္ဂလာပါရှင်။ Good Morning News Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုပထမအဆုံးတင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာပြည်သူကိုဖိနှိပ်တပ်ဖြတ်နေသောစစ်ကောင်စီထောက်တိုင်ဗဟိုပံကိုနိုင်ငံတကာအရေးယူရပမောက္ခရှောင်းတန်းနဲ့တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာပြည်သူလူထုကိုဖိနှိပ်တပ်ဖြတ်နေသောစစ်ကောင်စီလက်အောက်ခံဗဟိုပံကိုနိုင်ငံတကာကဒဏ်ခတ်ပိတ်ဆို့အရေးယူရန်နိုင်ငံတော်၏အတိုင်းအမခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်၏စီးပွားရေးကြံပေးပမောက္ခရှောင်းတန်းနယ်ကတောင်းဆိုလိုက်ပါတယ်။မြန်မာနိုင်ငံတွင်ရွေးကောက်ခံအစိုးရကိုဖျောက်ချပြီး၃နှစ်တာကာလတွင်မြန်မာနိုင်ငံတော်ဗဟိုပံ CBM သည်စစ်ကောင်စီလူထုဖိနှိပ်ရေးရန်နေရာအတွက်အဓိကကျသောအစိတ်ပိုင်းတစ်ခုဖြစ်ပေါ်ထွက်လာခဲ့ကြောင်းစစ်ကောင်စီတွင်စစ်လက်နက်များဝယ်ယူရန်အဓိကပံ့ပိုးနေသည့်ငွေကြေးရန်နေရာအဖြစ်ဗဟိုပံကဆောင်ရွက်ခဲ့ကြောင်းနိုင်ငံတကာစီးပွားရေးပိတ်ဆို့မှုများကိုရှောင်ရှားသည့်စစ်ကောင်စီငွေကြေးလက်နက်တစ်ခုဖြစ်ကြောင်းပြောဆိုပါရယ်စစ်ကောင်စီကိုငွေကြေးထောက်ပံ့ပြီးနိုင်ငံတကာပိတ်ဆို့မှုများကိုရှောင်ရည်အထက်အကူအညီနေသောဗဟိုပံကိုပိတ်ဆို့အရေးယူခြင်းနဲ့ကန့်သက်ခြင်းကိုနိုင်ငံတကာကအရေးတကြီးဦးစားပေးဆောင်ရွက်သင့်ကြောင်း၎င်းကဆိုပါရယ်ကုလသမဂ္ဂ၏မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်၏မကြာသေးမီကတင်ပြခဲ့သည့်အစီရင်ခံစာအရမြန်မာနိုင်ငံ၏ဘဏ်များအပေါ်ပိတ်ဆို့အရေးယူမှုများသည့်စစ်ကောင်စီလက်နက်ဝယ်ယူမှုတွင်ငွေကြေးထောက်ပံ့နိုင်မှုကိုလျှော့ချရာတွင်ထိရောက်မှုရှိကြောင်းသက်သေပြခဲ့ပြီးဖြစ်တော်လဲဘဏ်များကအခြားနည်းလမ်းဖြင့်လွှဲပြောင်းမှုပုံစံပြောင်းလဲသွားကြောင်းထို့ကြောင့်ဗဟိုပံကိုပိတ်ဆို့ခြင်းသည်နိုင်ငံတကာပိတ်ဆို့မှုကိုရှောင်ရှားနေသောစစ်ကောင်စီဘဏ်စနစ်တစ်ခုလုံးကိုထိထိရောက်ရောက်အရေးယူနိုင်မည်ဖြစ်ကြောင်းဗမောက္ခရှောင်တန်းနယ်ကဆိုပါသည်မြန်မာနိုင်ငံတော်ဗဟိုပံသည်ဆေးရနာရှင်အတွက်ဘဏ်နာရေးမှုအဖြစ်ရှိနေပြီးစစ်ကောင်စီဆင်နွှဲနေသောစစ်ပွဲများအတွက်ငွေကြေးထောက်ပံ့ရန်ဗဟိုပံကိုအဓိကမိခိုအသုံးပြုနေကြောင်းအခွန်အခောင့်များမရခြင်းနဲ့စစ်အသုံးစရိတ်များမြင့်တက်လာခြင်းကြောင့်ဖြစ်ပေါ်လာသောဘတ်ဂျက်လုံငွေပြမှုကိုဗဟိုပံထံမှချေးငွေဖြင့်သာဘဏ်နာငွေရနိုင်မည်ဖြစ်ကြောင်းယနေ့မြန်မာနိုင်ငံ၏ဘတ်ဂျက်လုံငွေပြမှု၏80ရာခိုင်နှုန်းကျော်ကိုဗဟိုပံကထောက်ကူထားကြောင်းသိရှိရပါသည်ထို့အပြင်ဗဟိုပံကစစ်ကောင်စီအတွက်ငွေဆက်ကူများစွာရိုင်းနှိပ်ထုတ်ဝေပေးပြီးထို့သို့ထုတ်ဝေမှုများကြောင့်ငွေကြေးဖောင်းပွားမှုမြင့်မားကယခု2024ခုနှစ်မှာငွေကြေးဖောင်းပွားမှုနှုန်း30ရာခိုင်နှုန်းရှိကြောင်းငွေကြေးမတည်မငြိမ်မှုများလည်းဖြစ်ပေါ်စေကြောင်းပမောက္ခရှောင်းတန်းနယ်ကဆိုပါရယ်ထို့အပြင်ဗဟိုပံကစစ်ကောင်စီကိုဘဏ္ဍာရေးတိုက်ရိုက်ထောက်ကူခြင်းအပြင်ငွေရေးကြေးရေးကဏ္ဍတစ်ခုလုံးအားစစ်တပ်ကိုထောက်ပံ့ရန်ညွှန်ကြားကြောင်း2022ခုနှစ်မှစတင်၍ဗဟိုပံ၏ဖိအားပေးမှုကြောင့်ပုဂ္ဂလိကဘဏ်များအလုံးကစစ်ကောင်စီထုတ်ဝေသောငွေတိုက်စာချုပ်ကျပ်ငွေ10ထရီလီယံဘိုးဝယ်ရကြောင်းထို့အပြင်နိုင်ငံပိုင်ဘဏ်များကလည်းနောက်ထပ်ကျပ်ငွေ3ထရီလီယံငွေတိုက်စာချုပ်များထပ်မံဝယ်ယူရကြောင်းဗဟိုပံကစစ်တပ်ကိုဘဏ္ဍာရေးအရထောက်ကူနေမှုသည်ဘဏ်များမှငွေချေးသူအလုံးရယူချင်းငါထားသောငွေချေးပမာဏကိုကျော်လွန်နေကြောင်းဗဟိုပံ၏ကုသန်းရောင်းဝယ်ရေးဘဏ်များကစစ်တပ်နှင့်ဘဏ္ဍာရေးကဏ္ဍကိုဆက်နွယ်မှုများကိုထောက်ကူနေကြောင်းသိရှိရပါသည်ဗဟိုပံသည်စစ်ကောင်စီ၏နိုင်ငံခြားငွေရင်းမြစ်ဖြစ်လာပြီးစစ်တပ်အတွက်လိုအပ်သောလေယာဉ်နှင့်ဘုံများကဲ့သို့သောစစ်လက်နက်နှင့်စစ်ဘက်ဆိုင်ရာပစ္စည်းများကိုဝယ်ယူရေးဆောင်ရွက်ပေးနေကြောင်းအဆိုပါစစ်လက်နက်များဖြင့်တော်လှန်ရေးလှုပ်ရှားမှုများကိုစစ်တပ်ကတိုက်ခိုက်နေကြောင်းသိရှိရပါသည်စစ်ကောင်စီကနိုင်ငံခြားအရှံငွေကိုအမေရိကန်ဒေါ်လာ 3.5 ဘီလီယံသို့လျှော့ချသည့်အထိသုံးစွဲလာကြောင်းစစ်ကောင်စီအတွက်အခြားသောနိုင်ငံခြားငွေလဲနှုန်းသတ်မှတ်ခြင်းပို့ကုန်ရငွေများမှစစ်ကောင်စီအတွက်ဒေါ်လာများရှာဖွေခြင်းပြည်ပလုံသားများထံမှဒေါ်လာများကိုစစ်ကောင်စီအတွက်ရှာဖွေခြင်းစစ်ကောင်စီမိဖက်အဓိကစီးပွားရေးလုပ်ငန်းအနည်းငယ်မှလွှဲ၍အားလုံးသို့နိုင်ငံခြားငွေလဲလှယ်ရောင်းဝယ်ခွင့်လိုင်စင်များဖျက်သိမ်းခြင်းနဲ့အခြားငွေကြေးကုန်သည်များကိုအစုလိုက်အပြုံလိုက်ဖမ်းဆီးခြင်းမြန်မာနိုင်ငံတွင်လေပတ်လုတ်ကင်နေသောနိုင်ငံခြားရင်းနှီးမြှုပ်နှံသူများအတွက်အမျက်ဝေစုနှင့်နိုင်ငံခြားငွေပေးချေမှုများတွင်မတရားကန့်သတ်ချက်များနိုင်ငံခြားငွေချေသူများကအတိပြုထားသောချေးငွေအပေါ်အတိုးနှင့်အရင်ပြန်ဆက်ခြင်းများကိုဆိုင်းငံ့ထားခြင်းများဗဟိုပံကစစ်တပ်အတွက်လုံဆောင်ခဲ့ကြောင်းသိရှိရပါသည်ဗဟိုပံကစစ်တပ်အပေါ်အမေရိကန်နဲ့နိုင်ငံတကာကပိတ်ဆို့ထားသောစီးပွားရေးပိတ်ဆို့မှုများကိုရှောင်လွှဲရာတွင်လွယ်ကူချောမွေ့စေရန်လှုံ့ဆော်ပေးကြောင်းမြန်မာကုန်သွယ်မှုနှင့်နိုင်ငံတကာငွေပေးချေမှုများကိုအမေရိကန်ဒေါ်လာမှတရုတ်ယွမ်ထိုင်းဘတ်ငွေသို့မဟုတ်ရုရှားရူဘယ်သို့ပြောင်းရွှေ့ခြင်းများလှုံ့ဆော်ခဲ့ကြောင်းသိရှိရပါသည်ဗဟိုပံကဆေးရနာရှင်တို့အတွက်ပြည်သူများကိုဖိနှိပ်မှုဆိုင်ရာယဉ်တစည်းဖြစ်ကြောင်းဗဟိုပံသည်စစ်ကောင်စီ၏ရာဇဝမှုနှင့်ပူးပေါင်းဆောင်ရွက်သူဖြစ်ကြောင်းအငိမ့်စားစစ်အရာရှိများသည့်ယခုကဗဟိုပံထိတ်တန့်ယာရုသုံးခုကိုသိမ်းပိုက်ထားကြောင်း
၎င်းတို့ကဗဟုပန်ဤမူဝါဒနှင့်စစ်စင်ရေးကဏ္ဍအကြီးအကဲများဖြင့်တာဝန်ထမ်းဆောင်နေကြောင်းအလားတူအချိန်မျိုးသည်တခြားနိုင်ငံပိုင်ဘဏ်များတွင်လည်းကြုံတွေ့ရပြီးမြန်မာစီးပွားရေးဘဏ်တွင်အငိမ့်စားပုံမူပူကြီးများစွာခန့်အပ်ထားကြောင်းသိရှိရပါသည်မြန်မာနိုင်ငံတော်ဗဟိုဘဏ်သည်စစ်အစိုးရ၏စစ်ရန်နရများ၏အရေးပါသောအစိတ်အပိုင်းဖြစ်ကြောင်းဗဟိုဘဏ်ကစစ်တပ်၏ရက်စက်ကြမ်းကြုတ်မှုများကိုငွေကြေးထောက်ပံ့ကစစ်ရာဇဝမှုကျူးလွန်သူများကိုကူညီပေးသည့်ရင်းရန်နရဖြစ်ကြောင်းနိုင်ငံတကာစံနှုန်းများကိုဖီဆန်၍ငွေကြေးထောက်ပံ့နေပြီးအာဏာအလွဲသုံးစားလုပ်မှုနှင့်လူ့အခွင့်အရေးချိုးဖောက်မှုများကိုပံ့ပိုးပေးနေသောစစ်ရာဇဝမှုကြမ်းရာပါဖြစ်ကြောင်းရုရှား၊အီရန်နှင့်အာဖဂန်နစ္စတန်တို့၏ဗဟိုဘဏ်များကိုမကြာသေးမီနှစ်များအတွင်းကပိတ်ဆို့အရေးယူမှုများပြုလုပ်ထားတဲ့ကဲ့သို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကိုလည်းအရေးယူသင့်ကြောင်းဗမောက်ခရှာတန်နေကပြောဆိုပါရယ်ဗဟိုဘဏ်ကိုအမေရိကန်၏တရားဝင်တန်ခတ်ပိတ်ဆို့မှုတက်တန်းတိုးရန်နှင့်တခြားနိုင်ငံများအနေနဲ့ဗဟိုဘဏ်အားတန်ခတ်ပိတ်ဆို့မှုတွင်အမေရိကန်နှင့်ပူးပေါင်းရန်အချိန်ကျရောက်လာပြီဖြစ်ကြောင်းဗဟိုဘဏ်ပေါ်ပိတ်ဆို့အရေးယူမှုသည်တာမန်ပြည်သူများကိုထိခိုက်နစ်နာစေသည်ဟုစောရကတက်နိုင်ကြောင်းတို့ရတွင်စစ်ကောင်ကမြန်မာပြည်သူများကိုအနေရပြုရန်ဗဟိုဘဏ်ကိုကင်ဆယ်ထားပြီးစီးပွားရေးတည်ငြိမ်အောင်လုပ်နေကြောင်းမြန်မာနိုင်ငံသည်ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိရေးမှာအရေးချင်းမရှိရက်ဆက်ကြမ်းကြုတ်သောမြန်မာစစ်တပ်ကိုဖိရှားရန်ဖြစ်ကြောင်းတန်ခတ်ပိတ်ဆို့မှုများသည့်မြန်မာနိုင်ငံတွင်အပြောင်းလဲများကိုစောင့်ကြည့်ပေးနိုင်မည်မဟုတ်တော့လေယနေ့မြန်မာနိုင်ငံ၏လွတ်လပ်မှုနှင့်ဒီမိုကရေစီပြန်လည်ရရှိရေးပိုမိုနီးကပ်လာစေရန်လှုံ့ဆော်ပေးနိုင်ကြောင်းဗမောက်ခရှောင်းတန်နေကပြောဆိုကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အမေရိကန်ဒေါ်လာလျှင်ငွေကျပ်9000ရောက်ရှိပြီးအခောက်ရွှေဈေးသိန်း60ဝန်းကျင်တွင်ဈေးရှိနေဒေါ်လာနဲ့ရွှေအဝယ်အလွန်များပြားပြီးရောင်းသူမဲ့ဈေးကွက်ဖြစ်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီရင်းစီးပွားရေးဈေးကွက်တွင်အမေရိကန်ဒေါ်လာလျှင်ငွေကျပ်9000တို့ရောက်ရှိပြီးအခောက်ရွှေဈေးနှုန်းမှာမူငွေကျပ်သိန်း60ဝန်းကျင်မှာရှိနေကြောင်းဈေးကွက်အတွင်မှစုံစမ်းသိရှိရပါတယ်အရွယ်ဈေးကဒေါ်လာကို4960နဲ့9000အကြားရှိတယ်9000ရောက်သွားပြီလို့ပြောလို့ရတယ်ထိုင်းတစ်ပတ်ကိုအခုက138ကျပ်ကျော်ရှိနေပြီးဒေါ်လာရောဘက်ရောစံချိန်တင်မဲ့အဝေးကြီးပဲအရောင်းလုံးဝမရှိဘူးဟုရန်ကုန်မြို့မှနိုင်ငံခြားငွေလဲလက်ကြီးထိုင်ကပြောဆိုပါတယ်ရွှေဈေးကွက်မှာမူကမ္ဘာရွှေဈေးမှာတအောင်စလျင်အမေရိကန်ဒေါ်လာ2408မှာရှိနေပြီးမြန်မာရွှေဈေးမှာမူ5930000နဲ့3060ကျားညနိုင်ရောင်းချကြကြောင်းရွှေဈေးနှုန်းသည်စံချိန်တင်360တို့ရောက်ရှိပြီဟုဆိုနိုင်ကြောင်းစစ်ကောင်စီအဖမ်းဆီးများကိုကြောက်၍ဈေးကွက်မှာပုံရှိုးကွယ်ရှိုးချိတ်ဆက်ရောင်းဝယ်ရကြောင်းအဝေးအထက်ကများပြားကြောင်းရန်ကုန်ရွှေကုန်တွေတချို့ကဆိုကြပါရယ်ရွှေဈေးက5930000နဲ့360ဝန်းကျင်မှာရှိတဲ့တကယ့်ငွေဈေးကတွက်ရင်360000ကျော်ပါရယ်ဒါပေမဲ့အရောင်းဝယ်နဲ့ပြည်တွင်းမားကတ်အခြေအနေအရဖြစ်နေတဲ့ဈေးနှုန်းမှာပဲဒီဈေးတွေတောင်မှစံချိန်ချိုးနေပါပြီဟုရန်ကုန်ရွှေကုန်တွေတူကပြောကြားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ရေပြူမြို့နယ်တွင်စစ်သားများလိုက်ပါလာတဲ့ကားကိုပြစ်ခတ်တိုက်ခိုက်မှုစစ်သားတဦးသေဆုံးပြီးတနက်တလက်နဲ့ခရမ်းများသိမ်းဆီးရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်တနင်္လာနေ့တိုင်းရေပြူမြို့မှာအကြမ်းဖက်စစ်သားများစီးနှင်းလိုက်ပါလာတဲ့ hijack ကားတစ်စီးကိုပြစ်ခတ်တိုက်ခိုက်ခဲ့ရာစစ်သားတဦးသေဆုံးပြီးတနက်တလက်နဲ့ခရမ်းများသိမ်းဆီးရရှိခဲ့ကြောင်းရေပြူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ထံမှသိရှိရပါသည်ဂျမန်နီဇူလိုင်လ17ရက်နေ့ညနေ3နာရီခန့်အချိန်ဒဝေမြို့ဘက်မှရေပြူမြို့ဘက်ကိုရန်ကုန်ဒဝေအမှတ်10ပြည်အောင်စုလမ်းမကြီးအတိုင်းမောင်းနေလာတဲ့အကြမ်းဖက်စစ်သားများစီးနှင်းလာတဲ့ hijack ကားတစ်စီးကိုရေပြူမြို့အဝင်ဆိုင်းဘုတ်နီးကြားဖြတ်တိုက်ခိုက်ခဲ့ရမှာအကြမ်းဖက်စစ်သားတဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်။အမှုကိုရေပြူပြည်သူ့ကာကွယ်တပ်ဖွဲ့ YPPDN နဲ့ဒဝေအမျိုးသားလွတ်မြောက်ရေးတပ်တော် DNLA တပ်ခွဲတစ်တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။